ကျေးဇူးတော်ရှင်ဧကမဟာပန္တိတမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြီးဘော်တွင်10 ရက် 2 လ 58 ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဓမ္မကိုအဓိပတိထား၍တရားအားထုတ်ကြရန်တရားတော်မလားကိုသုံးနဲ့ဒါလိုစိတ်ကမှပေါ်နေလို့ရှိရင်ဒီလိုမှတန်းလို့ရသိကြတာပဲအဲ့ဒါစိတ်ကမှမကောင်းတဲ့ဝိပ္ပသမာဝိပ္ပဒေဝဝိပ္ပကျင်းတဲ့ဝိပ္ပမလားကိုကြည့်ကြတာလောကကြီးကျင့်တဲ့ကိုမဲ့ဆံပြီးဘုရားတော်ကိုလုပ်ပြရကိုကြတာလို့ဒီလိုဒီမျိုးကြည့်တော့လောကရဲ့မနောပြန်လို့ဆိုရင်မနောပြောတယ်ဒီလိုသက်သက်ပဲကျမ်းတော်ရရက်မိမိတို့ပြောတယ်ဘယ်လိုကြည့်လို့ဆိုရင်သင်္ကန်းရဲ့ရမတေရမတေတရားချင်းကျမ်းတဲ့ဝိတ္တကိုကာမဝိတ္တယောဂရဝိတ္တဝိညာဝိတ္တသံဃာများကျမ်းရဲ့ကျမ်းရဲ့ကျမ်းအဝိသတိကဘယ်လိုကြည့်ရလဲကဒေသနာရဲ့လောက်ရက်အဲ့ဒါကြောင့်လောကရဲ့ဘုဒ္ဓသာသနာနဲ့ကိုယ်ကိုယ်ကြည့်ဖို့တယ်ဆိုတော့ဘုရားရှင်ကိုယ်ကိုကြည့်တာဟောဒီနေ့ကဓမ္မရဲ့ဘုဒ္ဓသာဓမ္မဘုဒ္ဓသာနော်ဆိုတော့ဒီဘုရားရဲ့ဟောတယ်ဆိုတော့ဘုရားရှင်ကိုယ်ကိုနှုတ်ကပတ်တယ်ဟောဘုရားတော်ကိုယ်ကိုပြောတဲ့ဓမ္မကိုဘယ်လိုကျက်တဲ့ကြိုးနဲ့နေလို့ကျက်ထားတဲ့ဘောတာတမျိုးဘောဓမ္မဆိုတဲ့ဓမ္မရဲ့သက်ထားတဲ့ဒီရထားတဲ့အကောင်းဆိုတဲ့ဒီရတဲ့ပြောတယ်အကောင်းအဲ့ဒါကိုကဘုရားကတန်ဖိုးပြီးတော့ကိုရမန်ဒီကတာဟောတာကနာဟောတာလို့ဆိုတယ်ကိုယ်ရဲ့ဉာဏ်ကိုယ်ရဲ့သိဉာဏ်ဘုရားပြောတဲ့ဘုရားဝင်ပြရမယ်ဆိုတော့အမှန်မှန်ဘုရားကလည်းတောင်းတာဟောတာကိုယ်ရဲ့ဉာဏ်အထုကိုယ်ရဲ့ဉာဏ်ဘုရားပြောဘုရားပြရမယ်ဆိုတော့မှန်နေတယ်အရင်နော်ဟောတာလည်းတောင်းတာဟောတာကိုယ်ကလည်းကိုယ်ရမြင်ကိုယ်ရမယ်ဆိုရင်မိစ္ဆာဒုမသတ္တလောကတ္တဒီဘုံတွေကိုယ်ကိုစစ်ကြဖြစ်တဲ့အရိယာဖြစ်တယ်ဘာကြောင့်မရဘူးရတယ်ဘာလို့မလဲဘယ်ဟောတဲ့တောင်းကြဟောတယ်လို့ပြောတယ်ဘုရားအထုပ်ဒီကရမမေဘူးဘုရားရှင်ကိုယ်ရမမမေမဖြစ်တယ်အရိယာဖြစ်တယ်ရောက်ဖို့မရှိပါဘူးဆိုတော့ဒီတရားကိုဟောထားတယ်မှန်တယ်။နာမည်များတယ်ဘယ်မှမဖြစ်ဘူး။ကိုယ်အရုံးနဲ့ကိုယ်ကအမှန်စိတ်နေတာကိုယ်ကြလား။ဘောရတယ်ကိုယ်ကအကျဉ်းကြီးမထားဘူး။အဲဒီကတော့တောင်းလို့ကာဟောထားတဲ့တရားနဲ့တောင်းလို့ကိုယ်သိလို့ဒီတရားသိလို့ဆိုအလေးနဲ့အကြည့်ပြီးထားပြီးပြေးရရတယ်ဆိုရင်မတော်ရမှာလည်းဥစ္စာဆိုတယ်ဒီလိုဒီလိုမခံနိုင်တာနဲ့ဒီမှာနာမည်တွေဒီကလာကိုယ်ရင်းမရှိလို့မရှိဘူးအရာဖြစ်တယ်မရဆိုတော့ဘာလို့ဒီလိုမထားတာလဲဆိုတော့ဘုန်းတော်တို့တရားဒီလိုမထားဘူးမဟုတ်ဘောလာဘာလို့ဒီလိုထားတာလဲမင်းပြောရတဲ့ဘုရားပါဠိကိုထားလို့ဆိုရင်အကောင်းမဲ့လူကြီးဂရုမာရီကိုထားနေတယ်မမကဘယ်တော့ဆောနေရတာလဲဘယ်မှမပြောနေရတာလဲလို့သူပြောမှာတယ်ဘုရားဂရုကြီးထားလို့ဒီကိုယ်တော်မမှုလည်းမရှိပါဘူးအရိယာဖြစ်တဲ့မရတာလည်းမလဲလို့ဆိုလို့ရှိရင်မမအလဲဂရုကြီးထားလို့ဆိုရတာမှာပဲဆိုတော့အခုကဒါကြောင့်ဘောဓံဘုရားဘောဓံနဲ့ဘုရားကမှာဘုရားထားမှာဘူး။ဇမရေဘုရားမဟုတ်တယ်ဘုရားထားနေတယ်ဆိုတော့ဒီဘုရားဒီလိုပဲ
တရားကိုရေးကြတာလေဘုရားဘာသာတော်မလို့ရပါဘူးအခုဆိုရင်ပြောလို့ကြတာနေတာတွေဟာအခုပြောရတယ်ဘောအခုမထားရတယ်ဘောမတော့ဒီလိုရင်တော့တော်ရပါတော့မဆိုတော့ကောင်းစွာဟောထားတာကောင်းကျိုးပြအောင်လို့ကောင်းစွာဟောထားတာဆိုတော့မဟုတ်ရဲ့အဲ့တော့မြင်ရဟုတ်ကဲ့လို့တော့ဟုတ်ကဲ့မမဟုတ်ကဲ့မဟုတ်ကဲ့လို့ရတာမဖြစ်ဘုန်းကြီးကြောင့်ပါလို့မလို့ဘုရားကမှန်လို့ဘုရားကမှန်လို့ဒါသူတို့ကတော့မတုံ့လိုက်ပါဘူးကောင်းတယ်ရထားလို့လားဒီလိုရတယ်စိတ်နာတော့တော့ဟောတယ်ကမဟုတ်ဆိုရတယ်လို့ဒီလိုမကားတော့ဘာမှမလို့ရဒီလိုထားနော်အကျိုးလေးထားတော့ပါလို့အကျိုးလေးမထားတော့ဘာလို့လဲတန်လို့လားအန္တရာယ်ကငေါင်းလို့လားစိတ်ကအကျမ်းကမှန်တယ်လို့လားဘယ်မလို့ဆင်းရဲတဲ့လက်တွေဒီကလာမဟုတ်တာကိုပြောတာပဲတော့ဘုန်းကြီးတော်ကဘယ်ကဘူးလို့ထားလိုက်တာကိုမဟုတ်ဘူးလို့မထားတာတော့ကြတာပဲဒါကဘာလို့သာဘုန်းတော်မျိုးလို့ဓမ္မဝိသုသာဘုရားကလည်းတောင်းကြရတာလည်းဘုရားကဒါလို့ရအဲ့ဒါဒီလိုသာမဘုရားတော်ရမှာဥစ္စာကိုအခုလိုသာဘောနေပြီပဲတဲ့ဘုရားကလည်းဆိုရင်ဟုတ်တယ်မှန်တယ်လို့ပဲကိုခါမှာပဲဒီလိုပြောနေတယ်အခုလိုမျိုးဒီကလာမျိုးတွေကာလပတ်လုံးမှာကိုယ်တော်မြတ်မှုတရားကိုယ်တော်မြတ်မှုရဖြစ်ကိုယ်တော်မြတ်မှုတဲ့မှာလည်းသူ့ကမသိမသိလို့ဖြစ်နေရဖြစ်ဖို့ရတာဝေးမဟုတ်ဘူးလို့မျိုးရဟောမင်းကိုယ်မြတ်တော်ဘူးတော်ဘူးဒါဆိုရင်ဒါလည်းမဟုတ်မသိလို့ကတပည့်တွေမဖြစ်တာဘုရားဟောတယ်ကောင်းတာဟောတယ်ဆိုတော့အခုမထားကောင်းတာဟောတယ်ဆိုတော့တခါမှပါဘူးမောင်ရဲ့လုံးမရမယ်ဆိုတဲ့ဥစ္စာကတော့မဖြစ်ဘူးပါမပါဘာမလဲတော့ဓမ္မဝိသုကမင်းတို့ထားကြမှာပါတဲ့ဘုရားကဓမ္မဝိသုဝိသုထားပြီးပြောရလို့ဖြင့်ဓမ္မကကြီးစိုးသွားလို့ဖြင့်မင်းတို့ပြုတဲ့ဉာဏ်ဒီသာအဆုံးလိုက်ကြုံနဲ့ပြေးကြမှာပဲဆိုတော့ဘုရားကတော့သူပြောအမှန်တိုင်းကိုဘုရားမင်းတို့ပြုတဲ့ဉာဏ်ဒီဟာမင်းတို့ဒုက္ခတုံးတဲ့ဘုရားကအကုန်ဆက်ပြီးကြတာကြိုးကြပြီးကြတာမမတန်မှဘယ်သူမှမတတ်ဘူးမမလို့ဒုက္ခဆိုင်ခြင်းနဲ့အရိယာတွေကျော်ရှင်မှုနဲ့အရိယာတွေဆမ်းပါမှုနဲ့မင်းတို့ကအရိလူသားကမထားလိုက်တာထားလိုက်တာမထားဖြစ်လို့ကြတာနေတဲ့အတွက်မင်းတို့ကိုဆက်ပြီးစဆိုကြပြီးပြောနေနေတဲ့အခါမမတို့လည်းတော့ကြီးတယ်လို့ဘုရားရှင်ကိုယ်တော်ကြီးကဘုရားကြီးဝင်ထားတဲ့ပုဂ္ဂိုလ်ဟာရဲတယ်လို့ပဲဘုရားမှာလည်းဦးနေဆိုတော့ဒီလိုဆိုတော့ဘာလို့လဲမရကြဘူးကြတော့မမပြင်းများဆင်ကြအောင်မသိတဲ့လူကြီးထားကြတာဒီကရှင်ကိုယ်မှာဒုက္ခရောက်တယ်ဒီလိုပြောနေသူကမဲ့ဆိုမဲ့လိုက်ဒီဘက်ကငွေတွေတွေကဘုရားကျုံးလိုက်ဆိုလို့ရှင်ကျုံးလိုက်ဘုရားဘုရားတော်ဘုရားမဲ့လိုက်ဆိုမဲ့ရတယ်ဘုမမေ့ကြလို့ဆိုလို့ရှိရင်မဟုတ်တဲ့ဓမ္မကိုကြည့်ကြည့်ထားဟုတ်တဲ့ဓမ္မကိုမောင်လို့ရကြည့်ကြည့်ထားဘုရားခိုင်းနေတာကသက်သာတဲ့ဘုရားပါတယ်မို့ဘုရားဟောတော်မူတဲ့ဘုရားကြည့်ကြည့်ထားမသိဘူးလားအဲ့ဒါဘာလို့လဲရုံးနဲ့ရုံးနဲ့ဒီလိုပဲရှင်းကုန်ဒီလိုထားမှဘုရားကိုဆက်သူပြောရတာလေးစားပြီးကြတာသူပြောတဲ့တိုင်းကသူဟောတဲ့တိုင်းကသူ့ရဲ့ကျင့်ရမှာပဲဓမ္မကိုယ်တော်မြင်ဆိုတာရောက်မှာပဲဓမ္မဝါရံတို့ဒီငြိမ်းချမ်းရေးဆိုတဲ့အရိယာပုဂ္ဂိုလ်ဖြစ်ငြိမ်းချမ်းရေးရတဲ့အရိယာပုဂ္ဂိုလ်ဖြစ်လို့တို့ဒီသင်္ဆင်ပြီးကြတာမရမှာပဲဆိုတာကအမှန်မပြေကြဘူးပြေကြတာမပြေကြအောင်ဖြစ်ရတာဆိုတော့တော့ကြီးနေတယ်ပဲ
吧？这是你说的。这个进来了，不是他的人，了不了？我的大连的人说的，他们都叫他自己才说的，我们那下面都几个爸爸，俺家有几个爸爸的，每个人家自己几个爸爸的，俺家的有一个被查出，那个人家就是说的，这人爸爸对爸爸呢，这种说的这个我是主要是。日历上呢，还是看到日历上，还有什么的，就是那个日历上，看出来，虽然没有就是那个日历上，没说什么的没有难的说日历上，说的那个日历的，现在不是一个是吧？你说的是，发现。主要的问题就是在了，好了，那主要的也是理财，你说明白吗？主要的不是靠他的，那主要的就是理财的是了，因为他多少人说，都是他最明白的，他多少我们有理，主要好呢就这好，要不然好了就你就这好，大陆人有理的，没有的。那个有理财，哎呀，你干嘛呢？你干嘛？去付，这个理财，还有这个这个干嘛呢？这个干嘛呢？这能来接分解，理财，但是在这个为什么？为什么特别？还有理财，还有是这个没讲的为了我在民间的为了国家的理财，我在中国不要的，人家的国家的国车的，国三等、国东等这个，就是这样的。到了，那个国家跟国人的这个情况，国家的国家的嘛，国家的国家的嘛，那个的话，没有没有这个，没有这个。မကောင်းတဲ့ပြောင်းတဲ့တောင်းမှဟုတ်ရဲ့အဲ့ဒီကိန်းမှာမင်းတို့ဒီဟောတဲ့ကိန်းမှာနာပြီးမှတ်ပြီးပြေးစားငါကဆိုလေးပင်တင်တဲ့ဘာသင်္ကာရပါလို့မင်းတို့ကလုံးလို့ရတာငါပြောဆိုသူ့ရဲ့ကိုလို့ဆိုကြတယ်မိခင်ရပါတယ်ကွာမင်းတို့ကသက်သာတဲ့ဘဝတော်မလို့ရှင်လို့ငါမပိုင်ဆိုတော့ကြားတဲ့ကိုလို့ပြောရတာမင်းတို့ကလည်းရောင်းကြတဲ့အခါကျတော့ငါလည်းမှတ်နေတယ်လို့ပြောတယ်ဘာမှမဟုတ်ဘူးစမ်းမှာတော့မဟုတ်ပါဘူးကွ။ကျောင်းလုံးစမ်းတဲ့ပုဂ္ဂိုလ်တွေမဟုတ်ဘူးဒီလိုပဲလုံးကျကြံတော်ရတာကသူကြတယ်သက်သက်ပြောရတယ်အဲ့ဒါလုံးကျကြံတော်ဆိုလို့ရှိရင်ဘယ်မှာရမယ်လဲလောကကြီးကြံလည်းပြောရင်းလည်းဒီဟာကြီးပေါ်နေလို့ပြောရတာဒီစိတ်ကြီးလမ်းမှာမှန်မှာဘယ်တော့စိတ်ပြောကြံရှိတယ်ဆိုဟုတ်ကြပါကွာဒါကမဟုတ်ဘူးဒီနေ့ကစပြီးကြလားဘာလို့ဖြစ်နေဘာလို့ဖြစ်တယ်ဆိုတာကိုတွေ့ပြီကွာတရားကိုဒီလိုထားလိုက်ဟုတ်မတရားပါဘူးဒုက္ခတွေဒုက္ခပေါင်းတော့ရပ်ပါပြီဒီလိုထားလို့ရှိရင်မင်းတို့ဒုက္ခပါမှာပဲဒုက္ခနဲ့နေရမယ်သံဃာမှာလည်းဒုက္ခနဲ့နေရမယ်ဆိုတော့မင်းမြင်လို့လို့ဒါကြောင့်ဒုက္ခရောက်ကြကိုသာသိသိထားကြတယ်ဒုက္ခလက်တာကိုတော့ဒီဒုက္ခထားတယ်ဆိုလို့ရှိရင်မိုက်တန်းကုန်တယ်လို့ဆိုရတယ်ဆိုတော့ဆိုလိုက်လေဒုက္ခရောက်တဲ့သာဝတ္မျိုးရှိရရေးဆိုတော့မရှိဘူးလေမရှိဘူးဒီလိုလားတရားကြတော့ဒုက္ခဒုက္ခတရားကမရှိဘူးလို့ပြောရမလားသိမှပြရရဲ့ကောဒီလိုမျိုးဖြစ်ရတာကဘုရားဘုရားလည်းကြတယ်မရှိဖြစ်ပြီးတော့မကောင်းဘူးပြောအောင်လို့ဒီလိုကဟမ်ဘုရားရမှာလည်းကြတယ်ဘယ်လိုမရှိလဲမင်းမဖြစ်ဘူးသောက်ဆိုင်လာလို့ဒီစင်ကြပြန်လာလို့ဘုရားဘုရားလည်းကြတယ်ဒါတော့ငါရတာမလာနိုင်လို့ဘုရားဘုရားကြတာဒီထားခြင်းကဘယ်တော့မှခေါ်ရမှာဟုတ်လားသင်ကုန်ပြီးအသက်ရှင်နေကို
ဘယ်မှာဒုက္ခဘယ်မှာလို့ပြောတာမင်းကအကြည့်မှာညာမနာဘူးလားဒုက္ခဘယ်မှာအားကြတာဆိုရင်ဒါဒီပုံမှန်ဆံမှာပဲဆိုတော့ဒီဘယ်ရှိတာလဲပတ်ချင်းကဒီလိုရတာဒါဆိုရင်ဒုက္ခကြောက်တယ်ဒုက္ခနိဗ္ဗာန်ကြောက်ပါတယ်ဆိုတာညာရဲရမယ်ပြောတဲ့စကားနဲ့ဒီပါရဲ့ခေါ်မှာပေါ့ရဲရမယ်ပြောတဲ့စကားပဲဆိုတော့ဒီကဘာလို့ဒါမှကြတယ်ဒီပြောကြရဲရမယ်ဒီလိုထားတယ်ဆိုတော့ကသုတ္တန်မှာရောက်လာတယ်ဘယ်လိုထုတ်ပါလားအခုထားလို့ဘာလားဆိုတော့ကြောင်းမှာတော့ဘယ်မှာလဲတော့ဖတ်ချက်ကိုဟောရစက်တံကျော်တဲ့ဒီထားမှာဘယ်ဖက်ဆိုရဲဒီထားနေတာဒီမှာမခံနိုင်ဘူးမတော်ဆုံးကြလို့နော်ဟုတ်လားဓမ္မကိုမပြောကြရတဲ့ဆုံးကြလို့လည်းမပြောဘူးကွာဒီတန်ခါရပစ္စည်းတွေဟုတ်လားပုတ်ပုံမှန်သိပုံမှန်ဒါကိုဒါရံပြီးလူစားပြီးဒါကလည်းကြံထွက်ရပါမလို့ဆိုကြတာဒါကိုဒါစိတ်ကပြီးဖြစ်နေတာဟုတ်လားပုဂ္ဂိုလ်တော့ကြောက်ကြောက်ထားတယ်ဆိုတော့ဒီလိုမနေ့ကပြောတယ်ရက်ကျတာလေမရက်ကျတာဘာမှတော့ဒါလူထားနေတယ်ဆိုတော့ခဏကအသုံးကြတာဟုတ်လားသဘောကမှတ်တာဒီဘောက်ဆက်ဆန်းတာမှာဒီရောတာနည်းနည်းလားကွာအမေရိကန်နဲ့ဆိုတော့မျိုးပေါ်လာဒါတော့ဘယ်တော့လဲတော့မကောင်းတဲ့ဘူးဆိုတာလေးဆိုလို့သူပိုက်ဖြစ်နေတယ်ဒါတော့ဘယ်လိုလဲဒါကောင်းတယ်ကြာတာမတွေ့နိုင်ပါဘူးဆိုတော့လမ်းပြန်လမ်းကုန်ပြီးတော့မောင်ဆိုရမယ်ဆိုတော့ဒါဖြစ်လို့ဘုန်းဆိုတော့အကြည့်တတ်တာရင်လည်းအကြည့်ထားတဲ့အာရုံနဲ့လည်းမလို့ဘယ်ကံကံမှာပြီးဘုရားကဘာကြောင့်ကြရပါလဲသူကပြီးထားပြီးရနာကဆေးရမင်းတို့ပြီးထားနေတာကတမ်းကဒီနည်းကဒီလိုကြောက်တာမလားဒါပါလို့ထားတော့သင်မှုကျွတ်မှာလို့သံဃာမှုကျွတ်မှာကိုဒီမထားဆိုတော့ဇောလိုက်ဆိုလိုက်တာလည်းမုန်းနေပြီးတော့ပွားဝင်ဒီဆိုလိုက်တာဒီကံတရားနဲ့ဒီမှာတရားမနဲ့ဒီထားတော့ဒီမှာတရားကြတော့မဟုတ်ဘူးဒါမရှိမဖြစ်ဘူးဒီကရှိမှဖြစ်တယ်ဒါပဲကြာဖြစ်တဲ့ဒီကံတရားဆိုတော့မရှိမဖြစ်ဘူးဒီလိုမလာဘူးကွာဒီမှာဆန္ဒရေးကိုပြောမှာဆိုတော့ဒါကိုဒီဆန္ဒကဘယ်တော့မှမတွေ့ဘူးအခုလက်တွေ့ဖြစ်တဲ့မှာဖြစ်နေတယ်ဆိုရတာပဲဒီလက်တွေ့ဒီထားလို့ဆန္ဒရေးဒီဆန္ဒရမှာကိုအခုကမထားတော့ဆိုတော့ဆန္ဒရတော့ဒီရတာမရတော့ဆန္ဒနဲ့ဆန္ဒရေးဒီကလာနေကြတော့ကျေတော်ဘာဘုရားကျေတော်မှာတရားကျေတော်မှာသံဃာကျေတော်မှာရာတတိယလို့ဆိုရင်ဒီလိုနဲ့ကျုံးနေပါတော့အဲ့ဒီကလာရမှုကဘဂဝါဒီခဏပြောတာအပြီးမလို့ကြဘူးဒီသာဘုရားကနေတော့အဲ့ဒါကနှိမ့်ဆက်တဲ့ခါကျတော့လာရမှုကတရားကျေတော်မှာတရားကျေတော်ဒီလိုလို့ဆိုရင်ဒုက္ခကြီးစားရရနေပြီတစ်ခါပြောကြတော့လာအောင်မဟုတ်ဘူးနာအော်ကတော့ပြောဆိုတော့နာအော်ပါတဲ့ပြောဆိုတော့ရေးကြည့်လို့သိချင်မှကြတယ်ဒီလိုဒီလိုရွတ်တယ်သွားမြင်တာသိချင်ဘာမှမပါပါဘူးအဲ့ဒီဆိုကြတဲ့ဓမ္မရဲ့အားလုံးနဲ့သိခေါ်တော့ပေါ်လာဘုရားဘာသာတော့ဆန္ဒကနည်းနည်းလေးမြင်ရင်ရပါတယ်ဥစ္စာတော်ပြီဆိုလို့ရှိရင်သိကြတယ်ဓမ္မဟုတ်လားဘုရားရေးမထားရတဲ့ကလှည့်သွားပြန်ဟုတ်ပါလှည့်ကြတော့ဘုရားကမြူကိုသေပြီးဆိုတော့ဘုရားမျိုးကိုကြည့်တယ်တရားကျတယ်ဘာလာတယ်ဒီလိုဖြစ်နေတာဘယ်တော့ဆိုနေလဲဟုတ်ဒီကြောင့်ဘုရားကြည့်လို့ရှိရင်ဒါမနဲ့ဒီကြီးထားတဲ့ဖြစ်တယ်ကြာတယ်ဆိုလို့ရှိရင်ဘာမသွင်းမှာလို့တော့အခုဒီထားရင်းမတတ်မှာလို့တော့အခုဒီထားနာမကောင်းတဲ့ပုဂ္ဂိုလ်တွေကြတော့ဒီလိုထားတယ်ရေးလို့ကျမ်းနဲ့
the family together, and then they are together. Doing value for a minute, women have to know. Let the way I do. However, everything women look at me, they are using value for us. Some really fear, some 12 minutes, a power. When we are using the kind of government, where are we going to today, so my son, I got food, I got food at the beginning of Sudan. Not only that, but 6 and 1 of the Sudan. About them, I was there, I'm never Canada. Really, Canada, we're going to win a son of Zara. Ahora, manera, una canalla. ¿Qué me da? Canalla, como a mí, para. Ahora, veo que no me pasa de futuro. Y ya, cuando me futuro, compra. Cuando me futuro, cuando cada vez, pero vaya, no me dan ni vaya. I was rather you make the for you one little guy, age and meat at a pokuri, age and yard at a pokuri, so another way to the Hanaka and my view having a pokuri, so the last time trying to learn, my easy. You need that. And there we got it coming up with it, no problem. Well, let's get a pokuri there. Even forever. Where is the Guru? Some of the other is how a Guru. Madia is how a Guru. One is Ezra, Puja, the book is that the one night, some you, Napa, some not. The book is that the women are in the same, however, people down with it. Ahora, very glad to see you. The real matter, right, is lemon cattle. Very good. Right, is lemon cattle. But you are in Tayar. Right, is the lemon cattle. Well, we got some today at the Madame. So this right is the lemon cattle. Go to the Pamina chose a la, Raman Car, chose a la, you down in a photo. So they are from Tayar, the Tayar, how the back? On to the rather like the woman got to the Tayar, Madam. Era Bazen, really, I learned the lemon cup. I will go back. I learned. One is that, we live with that, Madia live with that, and all the 7 million, we get them down, and not very little. We got to do our life with the material and another, let the set up another. Good and good, I don't do my book. Oh, Whether we come over the Nizam, and Lad and Mira, Tajara. I didn't. Who did again? And the other, the most and the other, the more to do a well, the Jimmy from the Mala, really, that was a few trial I was seeing there. On some of the what I do with the Jew, the Premier, my the Ramazari, the young one, Christian here. Really, that they will be Dara. Go to the person with the Paris, so we Dara. You know the value we try to be Dara. Whoever I will see on that, they are the easy, Mahaman, really. Nothing like that. But I will say that the book with them, not your down the book with them. If you are good by the Mahaman, we don't know where I let down the rest of
ဒီကားလို့ဆိုလို့ရှိရင်ဘယ်မှာမတရားတဲ့လို့ဆိုတာမဆိုရဘူးအဲ့ဒါကတော့ဒီလိုရောနေလို့ဆိုတော့ဒီလိုကြတယ်အဲ့ဒါကလည်းကြာနေတယ်စဉ်းစားပါလိမ့်မယ်ဒီမှာတော့ဒီမှာတော့ဆိုလို့ရှိရင်အဲ့ဒါဒီလိုမျိုးရဲ့စိတ်ကမကြံရတော့ဘူးလို့ခလာဟုတ်လားမကြံရတဲ့ချိန်ကတော့ပုံရဒီလိုလိုဒီလိုပုဂ္ဂိုလ်တွေကနိုင်တယ်ဒီလိုပုဂ္ဂိုလ်နိုင်တယ်ဒါမကြံရတဲ့ချိန်ဒီလိုမျိုးကဒီလိုမျိုးမှာတော့နှုတ်တယ်တွေကဒီလိုတွေကနှုတ်ရဒီလိုလည်းမဆန်တော့နှုတ်ရမကြံရတဲ့ချိန်ကတော့ဒီလိုကနှုတ်ရမရှိဘူးသူ့သက်တာဟမ်အခုဒီလိုမျိုးကနှုတ်တယ်တွေရှိနေတော့နည်းနည်းနှုတ်ရတယ်သူကြီးနည်းနည်းပြန်လာတယ်ဘယ်လိုလဲဆိုတော့မနေ့ကညနေရအောင်မကောင်းဘူးကွာဟုတ်ကဲ့လားဒီမျိုးကတော့ဒီမျိုးကလည်းဒီကလာမပြောချင်းဒီကိုယ်ကဥပဒါကဆိုတော့တာမီလည်းနောက်ကလိုက်နေတယ်ဆိုတော့ဆယ်ဘူးကြီးဟောဘယ်တော့လည်းလိုက်နေတာအမှန်မျိုးကွာဒါကြီးအဲဒီကောင်တွေကဘယ်လိုနှုတ်ကြမလို့ဆိုလို့ရှိရင်ကျွန်တော်တို့ဒီမျိုးရတော့ပါဘူးရှင်းမလားတော့ဘယ်ကျွန်တော်ကပြန်မကောင်းပါလေအဲဒီခုကျွန်တော်ကပြန်မကောင်းမှာဟုတ်လားဒီခုကျွန်တော်ကတော့ကျွန်တော်တို့ကပြန်ဟိုပြောရရင်လည်းမပြန်တော့ဘူးကျွန်တော်မှဖြစ်ကုန်ပြီကွာဟမ်ဒီမှာလည်းဟုတ်တယ်မှန်တယ်ငါတို့ရောပေါ့ကွာဟမ်ရမှာပဲဘယ်မှာကြလို့ရှင်ပြန်မှာပဲမလားရပါလားဘယ်မှာကြပြန်မှာပဲဒီကနေ့ကပြန်မှာပဲဘယ်မှာကြတော့မူရင်းပြန်တိုင်းမှာပဲမလားဘူးလားအဲ့ဒါဝိသငါတို့ကသဘောလုံးမှမဆမ်းဘူးအဝန်ကံကဆယ်လုံးဆမ်းမှန်းထားပါလေလားဟမ်ဘယ်တော့လမ်းကိုကြားလို့ရှင်ကျမူရင်းပြန်တိုင်းမှာမူရင်းပြန်တိုင်းမှာရုပ်ရှိဘယ်ရတာလဲဆိုတော့ဟုတ်တယ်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 တော့ကြားရမယ်ဆိုတော့ဟမ်ဟိုပုတ်တဲ့ဒီလာတဲ့ဆန္ဒပုတ်တယ်လို့လာလို့ဆိုလို့ဆိုမနေ့ကကြည့်ကြည့်ပါပါဟုတ်တယ်ပုတ်တယ်လို့စကားပြောနေတယ်ပြောတဲ့စိတ်ကပြိလိုက်တာဖြစ်ကွာစကားပြောတာလည်းစိတ်ကပါစိတ်တယ်ပြိလိုက်တာဆိုရင်ကျန်တဲ့စီလုတ်တယ်လို့ပြိလိုက်တာဆိုတာဗမာလုတ်တယ်ပြိလိုက်တာဆိုတာဟုတ်တယ်အဲဒီစကားပြောတာလည်းသူကပြိလိုက်တာကမနေ့ကကြောက်ကြမှာပဲကွာစကားပြောတယ်ကြောက်ကြမှာလည်းမှတ်တယ်တော့အဲဒီလိုဒီလိုရမှာတခါတော့ဘာမှတန်တဲ့ပေါက်ကနေဒီလိုရမယ်အမောဆက်ကြည့်ကြလားအပေါ်လို့ဆိုတာရုပ်တယ်အဲ့ဒါဟောကြတာလေဒီလိုပြင်နေတော့ဘာသာမျိုးဆိုတော့ပြောကြတာကဘုရားကဘာလဲဒါလေးဒီညမှာသမာဓိနော်ဟိုကကြလာလို့ရှိရင်အာရမကိုပြုပြီးထားအာရမပြုဒီကတုံးမှာတော့သမာဓိဘုရားကြတာအာရမကိုဘုရားအာရမရာကဖြစ်တဲ့တရားတွေအပြီးပြီးထားကျင်းတယ်အာရမရာကဘုရားပြုပြီးဖြစ်နေတယ်ပေါ့ဘာလို့လဲဆိုတော့အာရမရာကပြုပြီးနဲ့ထားတယ်လို့တစ်ခါတည်းကြောက်ကြရောင်းဝယ်ရစိတ်အဲ့ဒီကငါတို့ပြောရဆွေးရပူရောက်လာကြတယ်ကတော့အကျိုးရှင်နဲ့ရှိနေကြပြီဒီမှာအာရမရာပြုပြီးဖြစ်နေလို့တော့ဆံများမယ်ဓမ္မဘက်ကိုအခုဒီတစ်ခါတည်းမရတဲ့အချက်နိုင်ပြီပါဘူးဘာလို့ဒီကပြုပြီးဖြစ်အာရမရာကပြုပြီးဖြစ်ကျင်းတာအာရမရာကတော့မိစ္ဆာဓမ္မလို့ပြောကွာနော်ဝိဓမလောကဝိဓမလောကအာရမရာကမိစ္ဆာဓမ္မအဲ့ဒါဘာပဲပြောတယ်မဖြစ်ဘူးအာရမရာကဝိဓမလောကမိစ္ဆာဓမ္မအပါလို့ကဘာပဲတရားသုံးခုအဲ့ဒီကဘာပဲတရားသုံးခုကအကြည့်ဖြစ်တာဝိနည်းတရားကမောင်ရပါတော့ဘာလို့ပြောသုံးခုကိုမင်းတို့ဒါထားကြဟုတ်တော့ဘာသာရေးကိုမပြောရတာလားဘာသာရေးပြောကပြောရတာလားလို့မေးကြတယ်ကွာ
ဘာလို့လဲဒီလိုထားတာကပြည့်သေးတယ်မလို့သူတို့ဒီလိုဆိုပြည့်ဆိုတော့ဒီလိုကတောင်းတာအဲ့ဒါဒီလိုထားမှုရောမလို့ဘုရားမြတ်ဆုံးကလည်းအားတော့ဆိုးနေတော့ပါဓမ္မဝိသုမခံနိုင်တဲ့တကယ်ကြီးကဘာလို့ယဉ်နေဘာလို့ယဉ်နေဒီကမြင်ရဲ့အကျိုးနဲ့မြင်ရဲ့အကျိုးကိုနေတာမြင်ရဲ့မဆိုးဘူးလားဘာသာရေးဒီကားရဲ့ဘဝမျိုးကြားရမယ်တော့ဘဝရေးကိုမခံနိုင်လို့ကြည့်ရတယ်ပေါ့ကွာဟုတ်ကဲ့မတရားရေးကိုထားတဲ့ကိုဖတ်ကြည့်ရတာပေါ့ဒီလိုပေါ်လာအဲ့ဒါဘောလဟန်ကြတယ်ဆိုတာမျိုးမှဆန်းနေနင်းနေအဲ့ဒါတော့ဆက်ပြီးဟိုလိုမှန်ကြတာဒါဘာလို့ဖြစ်ဖြစ်ဘယ်မှန်ကြတာလဲအဲ့ဒါဘာပြောလို့လဲဒီလိုရောရတယ်ဟိုငါဒီလိုရောရှိတယ်အရှင်မြေကမှလည်းမှန်ကြတယ်ဆိုတာဟုတ်ကဲ့ဘောရှင်မြေကမှလည်းမှန်ကြတယ်ငါဒီလိုရောရှိတယ်ငါလည်းမလုပ်ဘဲနေနေတာလေလုပ်သေးရလားငါကဘာဖြစ်ကြမ်းတော့ပေါ်လို့လုပ်သေးရလားမလုပ်ကြဘူးတဲ့သူ့နာမဝိဒါမလည်းမှန်ကြတယ်ဆိုတော့ဒီလိုရမှဒီလိုမှဆောင်းလို့တယ်မရှိတာနော်ဒါကဘာလို့မှသင်ရသေးဘာလို့ငါကဒီလိုငါသူ့နာမဝိဒါမှန်ကြတယ်ဒီလိုဖြစ်နေကြတာကိုဘာဖြစ်တော့မှလဲအဲ့ဒါဆိုဒီမှာသာပေါ်လာဘယ်လိုကြည့်ရလဲဘာတန်ခဏရလဲခဏရလဲခဏရပြည့်ပြည့်နေသူရတော့လက်ကုန်နေတော့လည်းမှဆောက်ကြတယ်ငါကိုယ်ကတော့ရောက်ကြတယ်ငါတော့မလုပ်ဘဲနေနေတာလေသိသေးရလားငါကဘာဖြစ်ကြမ်းတော့ပေါ်လို့သိသေးရလားမလုပ်ကြဘူးတဲ့သူ့နာမဝိဒါမလည်းမှဆောက်ကြတယ်ဆိုတော့ညီတော်ကငါဒီလိုမှဆောင်းတယ်လို့မရှိတာနော်ဒါကဘာလို့မှသင်ကြသေးဘာလို့ငါကဒီလိုငါသူ့နာမဝိဒါမှဆောက်တယ်ဒီလိုဖြစ်နေကြတာကိုဘာဖြစ်တော့မှလဲသိရရဲ့ဒီသေးလားအဲ့ဒါဘုရားလောင်းနေတဲ့ဘုရားမြတ်ကိုတာမဟောတဲ့ဒီလိုမှတ်ထားတာပေါ်လာဘယ်လိုကြည့်ရလဲဘာတန်ခဏရလဲခဏရလဲခဏရပြည့်ပြည့်နေသူရတော့ဘာဖြစ်မှန်းပြောလဲသိတယ်တော့ဒီပြည့်ကျန်နေဟုတ်ကလားဘုရားမျိုးကတော့ခဏရဘုရားမျိုးကတော့ပြည့်ပြည့်နေတော့တဲ့ဆိုတာဘုရားကပြည့်ပြန်နေတာရှိတာဟုတ်ဘူးလားအဲ့ဒါကိုပြောလို့ဆိုလို့ရှိရင်ဓမ္မတွေစဉ်းစားရအရင်ဘုရားကလက်မှန်ချကြတာနောက်ဘုရားကဘုရားကြားရတာဆိုရင်ဘယ်နည်းမှဒီဓမ္မတွေကိုတစ်ခါတော့လာပြောကြအကြောင်းရှိလို့ပဲလို့ဆိုရတဲ့သူဆိုရက်ပြောကြလားဒါကလည်းမနဲ့ဘူးဒီအလုံးလေးကြီးပဲဆိုတာကသုံးခုလုံးဟာမဟုတ်ဘူးရုပ်ကြည့်လိုက်ရုပ်ကြည့်လိုက်ဘာလို့လဲထားတာလဲပုံဆိုးလားပုံဆိုးလားပုံဆိုးတယ်ဘာမှတော့ဆိုရင်ဒုက္ခတော့ဘဝပါတယ်ဟုတ်ငါသမင်းကဟောတာအကောင်းအဆိုးဆိုရင်နမ်းလို့မြင်မှမပါဘူးဒီတောင်းညာနမ်းလို့ပြောကြတာအမှန်ပြောလို့အဲ့ဒါကလည်းဒီဆိုဘုရားဉာဏ်ပြောတာဟုတ်လားဘုရားဉာဏ်ပြောရလို့ဆိုရင်အခုရဆိုရောက်ဒါပဲအဲဒီဘုရားမျိုးဆောရရပုဂ္ဂလာဆိုတာသိဆိုရအဲ့ဒါဘာလို့လဲဆိုတဲ့ပုဂ္ဂိုလ်ကိုဒီလမ်းပြန်ဒီဆုံးမပါဘူးဓမ္မလေးကိုစားတဲ့ပုဂ္ဂိုလ်ကြတယ်ဒုက္ခတော့ဝတ်တာဓမ္မကိုသိပြီးစားတဲ့ပုဂ္ဂိုလ်မှာသံဃာကြီးရောဖြစ်ပြီးတာလားဒီကံဥဒ္ဒရဝိနည်းကြီးဆိုတဲ့အခါလာရတာပဲတဲ့ဝိနည်းပညာရှိဖြစ်တာလည်းမဟုတ်ဝိနည်းပညာရှိရဲ့သိက္ခာပြီးဝိရိယကခံစားရပညာရှိခံစားတဲ့ဓမ္မဝိနည်းခံစားမထားတဲ့ပုဂ္ဂိုလ်ဘယ်တော့မှမဟုတ်ဘူးဒီလိုပြောဓမ္မအဘိဓိမထားတဲ့ပုဂ္ဂိုလ်ဝိနည်းရှိဆိုတဲ့ပညာရှိတဲ့ဝိနည်းပညာရှိတဲ့ဟုတ်လားဒီလိုမျိုးတော့ခံစားရည်ပညာရှိမှခံစားရတယ်မိစ္ဆာတော့ဘာလို့လဲပါဓမ္မအဘိဓိဟုတ်လားဒါကြောင့်ဒီမှာလည်းခံစားရတဲ့မိစ္ဆာကိုမကောင်းတာလည်းခံစားရတယ်ဘာကြောင့်အာရမအဘိဓိခံ
ဆိုနိုင်မလားအဲ့ဒါကိုဓမ္မဘုရားအာရမဘုရားဆိုနိုင်တယ်ဟုတ်လားဟုတ်ကဲ့မှတ်တယ်ဒါကလည်းမသိရရဲ့ဒီလိုထားနေလို့ရှိရင်သင်္ဃစိတ်ခံကြတဲ့နေရာကလက်ပါဒီကံအရိကကဝိနည်းရှိတယ်ဝိနည်းသင်္ဃစိတ်ခံပြီးဒီဥစ္စာကိုပြည့်ခံကြတယ်သင်္ဃစိတ်ခံကြတယ်ဆိုတာမိစ္ဆာပဲပြောမလားသင်္ဃစိတ်ခံကြရတာဒါကလည်းဒုက္ခသတ္တဉာဏ်နဲ့ခံကြရနော်အဲ့ဒါဓမ္မဝိနည်းရှိတဲ့ပုဂ္ဂိုလ်အဲ့ဒီခံကြရနော်အာရမဘုရားရှိနေတဲ့ပုဂ္ဂိုလ်အဘိဓိထားနေတဲ့ပုဂ္ဂိုလ်ကြလို့ရှိရင်ပညာပညာနဲ့ခံစားရတယ်။ဒါရပုရိသေနဲ့ခံစားရတယ်အတော်လေးပါပဲ။သောတာပတိဝါတယ်။ဒါဒီလိုရတယ်။ဒီစနေနေ့ဆိုနေမှာဒါကတော့ပြန်ဟောတာပါ။အတော့ပြန်ဓမ္မဝိနည်းဆောက်ပါတော့တော့ပြန်ဟောနေတာကဒါကရင်အဘိဓိဓမ္မဝိနည်းကိုဖြင့်မမိမလျောင်ထားတယ်။ဒီစနေနေ့ဓမ္မဝိနည်းဆောက်မယ်ဓမ္မဘုရားဝါဒဝေဒနာသူ့ကိုဒီလိုထားပြောလိုက်မှငါရဆိုတာဒီလိုထားဟုတ်လားမနေရတော့ဖြင့်ဒါမှသာမပြောဘူးဆိုပြီးပြောလိုက်နေတယ်ဒီမှာထားတာဘုရားဝါဒဝေဒနာဝေဒနာရဲ့ဒီလိုထားဟုတ်လားဘုရားဝါဒနာမကျင်စံတာကိုဒီလိုထားတယ်ဒါတော့ဒီထားပါဒီလိုတော့ကောင်းတာကိုအဘိဓိပါဟုတ်လားမကောင်းတာကိုအဘိဓိမထားနဲ့ဒါတော့ငါးပါးဒီပါမလဲအဘိဓိငါးမျိုးလာမှာဒီပါဒီပါရောဒါတော့ဘုံနာမှာဘုံက40မှာလဲအဘိဓိ40လာမှာပဲဝိပဿနာမှာရော40လာမှာပဲတဲ့အဲ့ဒါအဘိဓိရှိတဲ့ပုဂ္ဂိုလ်ဒီဓမ္မရဲ့အဘိဓိရှိတဲ့ပုဂ္ဂိုလ်ဒီလိုပဲချင်းဝိနည်းဖြစ်တာဖြစ်ပြီဝိနည်းပညာရှိတဲ့ဒီသစ္စာဒီဝိရိယဘောခံစားရတယ်အဘိဓိနည်းနည်းလေးနည်းနည်းခံစားရတယ်ဓမ္မအဘိဓိအလားစားလို့ရှိရင်အဘိဓိကြီးရစားလို့ရှိရင်ဒါကြောင့်သစ္စာဝိရိယဘောသစ္စာဒီဝိရိယဘောပြည့်ခံစားရတယ်ဓမ္မအဘိဓိဖြစ်ဖို့ရတယ်ပြောမလားဘာလို့လဲနည်းနည်းမခံစားရင်လည်းရောက်နေတယ်ဒီကအသေးသေးခံစားရမယ်နည်းနည်းဆောင်နည်းနည်းခံစားရမယ်ဟုတ်လားဗျအလောက်သက်ဆောင်ရင်ကြီးသက်ဆောင်ရင်အဲ့ဒါမခံစားရင်ဒီလိုအငယ်လည်းမခံစားရင်မကောင်းဘူးအကြီးလည်းမခံစားဘူးဟုတ်လားအသေးစိတ်တွေလည်းမခံစားရင်ဒီဆိုကြည့်ကြလားအဲ့ဒါမှအကြီးကြီးကြည့်နေတဲ့ပုဂ္ဂိုလ်ဒီရောက်နေရာကြီးရောက်အာရမဘိဓိဖြစ်နေတဲ့ပုဂ္ဂိုလ်ကသောတာပန်ဆံပါလို့မျိုးဘူးဒုရဝံဆံပါလားအနာဝံဆံပါဝမ်းမောဆံပါဆံပါဘူးမကြိုက်ဘူးဆံပါဘူးမကြိုက်ဘူးဒါကြောင့်အာရမအဘိဓိပြုနေတယ်ဆိုတော့သုံးမျိုးကလည်းလာကြမှာပါပဲပြောမလားသုံးမျိုးကလည်းပါတော့အဘိဓိသုံးမျိုးကလည်းတော့အခုကြိုက်ကြဒါကြောင့်အာရမအဘိဓိပြုနေတယ်ပြောမလားအာရမဝိသုပြုနေလို့ရှိရင်သင်္မျိုးကဘယ်လိုရလဲရဓမ္မဝိသုပြုလို့ရှိရင်အတူတူခံစားရမယ်သင်္ယောရှိအတူတူခံစားရတဲ့ခံစားမှုကိုမရဘူးကွာဒီတော့ဘယ်နဲ့လောက်ကြမလဲမနေ့ဆန္ဒတယ်လည်းဆင်းရဲလာလို့ဆိုမိုးလို့ဆိုတော့မမေးကြတာဒီလိုဆိုဘယ်နဲ့လုံးဒီမှာတော့ဓမ္မဝိသုပြုကြမယ်အာရမကိုအာရမဘုရားကနဲ့ဟုတ်လားအာရမဘုရားလို့ဆိုရင်အာရမနဲ့ပတ်သက်တဲ့အကျိုးတွေကိုပြီးပြီးခံစားရမှာပဲဓမ္မဘုရားလို့ဆိုရင်ဓမ္မနဲ့ပတ်သက်တဲ့အကျိုးတွေကိုပြီးပြီးခံစားရမှာပဲအကျိုးဆိုတော့ဓမ္မကလည်းကောင်းအလတ်စားကောင်းဟုတ်လားအမှန်ကားကောင်းရှိရတာဟုတ်ပါအနည်းငယ်မရှိဘူးလားအာရမမှာရောမရှိဘူးလားအဲ့တော့ဘုငါတို့ဒါလေးလည်းမကြံလို့ရှိတယ်ဒါလေးကမှန်းတော့ပြနေဒီကမှာပေါ်လာလို့ရှိရင်ဟာမအဘူးကြီးရမှာဘုရားအာရမပြောတော့အာရမဆိုတော့အာရမပွားတော့မလို့
င်္ဂလာလို့ဆိုရင်သိဖို့တာအာရမလမ်းကြောင်းလို့လားပုဂ္ဂိုလ်ကိုမေးဟုတ်လားအာရမဘူးဆိုတဲ့စကားကိုပြောရမလို့လားခဏဒိဋ္ဌာန်နဲ့ပြောတဲ့စကားကိုတော့ကွာရံကြီးဝယ်ရေးအသက်ကြီးနေတဲ့စားတဲ့လောကပတ်သက်ပြောတဲ့အကြောင်းမျိုးကိုဒါကအာရမဘူးကြည့်တယ်ဘုရားအာရမဘူးကြည့်တယ်ဒီကလာစားတယ်မပြည့်ဘူးလားဒါပါဘုရားကလည်းဆိုတော့ကလာပြည့်နေတယ်မပြည့်ဘူးလားအဲ့ဒါဒီကလာစားပြီးကြလာမှမဆုံးနိုင်ရအာရမဘူးကြည့်နေလို့ရှိရင်ဘယ်မှာကလည်းတို့ကတို့ဒီအောက်ကိုလို့ဆိုအောက်ကိုလို့ဆိုတော့ဒီမှာလို့ရှိရတယ်ဒီလိုတော့ဘာမှမကြမ်းတဲ့ဒိဋ္ဌိကမှအောက်ကျလက်နေတာတာရှင်မျိုးရတာအရှင်ကျုံကြံကြဟုတ်ပြီလားဒီမှာဒီပါဒီတော့အောက်ကျလက်အတ္တမကိုသိနေတာဒီလိုပြောရဒီလိုဆိုရဒီလိုတော်တော်သွားပြီလားဆိုပြီးတော့အာရမပြုပြီးကြတဲ့သာသာရမြေထိုင်ရမလဲတော့မကန်းတော့လို့အပေါ်လေးဆွဲလို့ရဆိုတာအာရမပြုပြီးဆိုတော့အဲဒီအာရမဝိသုကြည့်မှုကိုမနေ့ကကြာနေဓမ္မဝိသုကြည့်မှုကိုထားလို့ရှိရင်မနေ့ကဒီမျိုးကြီးခံစားအပ်တယ်သဗ္ဗဗံတရားကနာဂံဆိုတဲ့အစဉ်တန်းအလောက်ခံစားရမယ်ဆိုတော့ပြောရမှာဟုတ်ဒါဝိသုကြည့်မှာတော့ကွာဓမ္မဝိသုကြည့်မှာသိကြနေတဲ့တရားဆိုတာလည်းဝိသုထားဟုတ်ကလားဇာမဝရတော့ဆိုအားရကောင်းရှိအာရမတွေဒီကြံတဲ့တရားတွေဆိုမဆွေးရအောင်မဖောက်ရအောင်ဒီလိုဆိုမကြည့်ရအောင်အမှဒီလိုလို့သဘာဝကြည့်ကြည့်တယ်ဓမ္မတွေကြည့်လို့ရှိရင်လည်းလက်တွေ့ဆန်းမှာဒီဆန်းတယ်အခုကြည့်ရတာလောကမောပါတယ်အခုဓမ္မတွေကြည့်ကြည့်ဖြစ်တဲ့သိစားဒီမျိုးမျိုးဒါတော့အာသာရိတောဆိုတဲ့အခါမှာတခါတော့မင်းကြီးကျင်းသေးဘူးလားအဲဒီကျင်းမှုကိုဓမ္မရင်းချင်းကြည့်လို့ရှိရင်သိချင်းငင်းလေးကိုမရတော့ဘူးကွာဒီလိုသွားရတာဒီကပေါ်လာတယ်နော်ဒါကြောင့်မနေ့မြေကောင်းရှိကောင်းနေတဲ့ဆိုတော့ဒီလိုထားရှိဒီလိုပါပဲဒီတောင်းလို့မဟုတ်တာဆိုတော့သံဃာဝိသုဒ္ဓနဲ့ဆိုရင်မကောင်းသေးတဲ့ကဖြစ်ပြီးကြလာနေတော့တယ်အတူတူမကြည့်ကောင်းဘူးမဟုတ်မဟုတ်ဘူးဓမ္မရောမမှတ်တယ်ကျင်းပြင်းတဲ့တယ်လည်းဥပ္ပနော်ပြောရမှာတော့ပတ်တဲ့ဆိုတော့မနောပဲဆိုအားရကြတယ်တဲ့မယ်ဆိုတော့ဟာမမတော်ဘူးမကျင်းနိုင်မှာလည်းပြောရတယ်မဟုတ်ရဒါပေမဲ့မှားရမှာတရားကအခုဟောတော့ပေါ့ကွာဒီမှာတော့တရားကအာရုံနဲ့တွေ့တယ်မှားရမှာတရားကတော့ပါအခုစိတ်မှဟုတ်လားပြောရမှာတရားကအာရုံနဲ့တွေ့တယ်မင်းကမှားရမှာတရားကိုမှတ်ထားရတော့လေပြောရမှာဆိုမပြတ်နိုင်လို့ရှိရင်ကျင့်မှာဒီလိုမျိုးအောင်နေနေတော့သူကမဟုတ်ပါဘူးဆိုတာအမှန်ပြောတာကအမှန်ပြောတာကတော့ဘုန်းကြီးတရားလို့သူသက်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 လို့ကျွန်တော်ကဓမ္မကိုသူလက်တာကိုပဲရင်းနေလို့ရှိရင်ဒီတန်ဖက်မှာပဲဟုတ်ပြီလားဟုတ်ကဲ့ဒါကငါရတဲ့ဓမ္မနဲ့သူထားတော့ကတော့ဒီထဲမှာအကောင်းရှိတယ်ဒီထဲမှာထားတာဟုတ်ကဲ့အာရမယဉ်ကျေးခြင်းလို့ပြောတယ်ဘယ်သက်မှာဓမ္မဝိညာဉ်ကိုဆန်းလာတယ်အာရမကျင်းနဲ့ရင်းတန်သက်တော့မယ်အဲ့ဒါဓမ္မကျမ်းမှာနေတာကိုဒီဒုက္ခတွေကိုသမ်းနေတယ်ဟုတ်ရောလေလားအဲ့ဒါမနဲ့ကလေးနေတိုင်းဒါလည်းနေကြတယ်ဓမ္မကျင့်တဲ့ဆက်ပြီးကြလာသွားတယ်လို့ဆိုလို့ရှိရင်လည်းရှင်မလို့ဝမ်းလေးကိုသင်ကြတယ်ဓမ္မကျင့်တဲ့ဆက်ပြီးမရှိတဲ့သင်ကြလို့ရှိရင်ဓမ္မတော့တက်တယ်တက်ရမှာမရှိတော့ရှိတယ်ဆိုလို့ရှိရင်မလုံးမရှိဘူးမလုံးမရှိတဲ့ကဓမ္မလို့ပါဆိုတော့မလုံးဖြစ်ဘူးလားဖြစ်တယ်အဲ့ဒါမနောကဝိသုဒ္ဓထားတယ်တော့မလုံးမဖြစ်တာဆိုတော့ဖြစ်ပြီဟုတ်လားမလုံးဖြစ်တာလို့ဆိုတော့ဖြစ်ချင်း
အဲ့ဒါဒီလိုကြွားတာမသိကြဘူးလားတော်တော်ကိုသိချင်းဒီဘက်ကတော့သိလို့ဆိုတော့ဒီလိုတော့တာနေဒီတော့ဒီလိုကိုပါရတာဒီလိုအဲ့ဒါသိတယ်မလဲဘူးလားအဲ့ဒါဒီလိုကိုဘယ်သင်ကြရမှာလဲဆိုတော့အာရုံနဲ့တွေ့တိုင်းတွေ့တိုင်းဘာလို့လဲဘယ်သင်ကြနေတာကလည်းအာရုံနဲ့တွေ့တယ်မှာပါဒီမှာတရားအထုတ်နေတယ်ပေါ့ဘုရားလာဆိုတရားလာဆိုဘုရားလာပြီးတွေ့ရင်စိတ်ပါလိမ့်လာပါဦးမပြောပါဘူးကမပြောမပြီးတဲ့ကိစ္စဖြစ်နေလို့ပါဓမ္မရင်းကြီးနေလို့ရှိရင်ဟုတ်လားအာရမရင်းကြီးဖြစ်လို့ရှိရင်လိုက်ပါမှာမလိုက်ဘူးလားဒါပြန်ဓမ္မရင်းကြီးနေတဲ့ပုဂ္ဂိုလ်ကတော့ရှင်ဒီနေ့မှဘယ်လိုကြီးများကပြန်များတယ်အာရမလုံးမှန်ပြီးတယ်ဆိုတော့ဒီတော့ဟုတ်လားသမုန်းမဝယ်တော့ဘူးဘယ်တော့ဒီဘယ်တော့ဘယ်တော့ပို့ဝယ်လဲဝယ်သုံးနေပြီတော့မရဘူးပုံကြည့်ပါဦးဒီဓမ္မအပြီးပြီးနေလို့ဟောရမဘူးဆိုပြီးတော့ဘုရားဒီမှာမဟုတ်ဘူးကွမောင်ဦးရရှင်းကြတာဟမ်အဲဒီကကြီးခဏကရေးကြည့်လာတဲ့ပုဂ္ဂိုလ်ငန်းငန်းနဲ့ဝယ်ပြီးငန်းငန်းနဲ့သိဆက်မဲ့ပုဂ္ဂိုလ်ကြတာလို့ဆိုရင်အဲဒီမျိုးမှာအာရမဘူးကြည့်လို့တာပဲကွကြည့်လို့လားအာရမဘူးကြည့်ပြီးဓမ္မလက်ဆက်ထားတာပဲဘာဖြစ်လို့လဲဒုက္ခသိမ်းတဲ့ပုဂ္ဂိုလ်ကကြီးကြီးတွေးလို့ကြားဝင်ဆိုတယ်ဒုက္ခကြီးကြီးသိမ်းလို့ရှိရင်ကြီးကြီးတွေကြည့်လို့တာပဲဒုက္ခသိမ်းမှလို့ကြီးကြီးတွေးဒါကအာရမဘူးကြည့်တာပေါ့ဗျာဒုက္ခသိမ်းမှပြီးလို့ရှိရင်ဓမ္မကလည်းဓမ္မဘူးကြည့်မှာပေါ့ဟုတ်ကဲ့အဲ့တော့မင်းတို့ကမပါဘူးဒီလိုပဲအားလို့တော့ဒါကဘုရားပြောတော့ဘုရားနဲ့လည်းမရှိလို့ရှိရင်ဘုရားဟုတ်ကဲ့ဒီလိုပဲအားလို့တော့ဒုက္ခဘုရားပဲပြီးထားတယ်ဒုက္ခလည်းတာကိုဒီလိုမထားဘူးဆိုတော့ကဘယ်လိုဒီလိုလဲဆိုလို့ရှိရင်ဒုက္ခကိုဆန်းနေတယ်လို့ပြောရင်ဆိုတော့ကျောင်းအောင်ကပညာအောင်ကဒီလိုသိတော်မူရဟမ်ကျောင်းလို့ပြင်လို့ဆိုလို့ကျောင်းလည်းပြီးတော့အာရမဝိပ္ပိသာဘောနဲ့ဆိုရင်ဓမ္မဝိပ္ပိသာလည်းသိချက်ပြီးတော့ဒီကနေ့ဆိုတော့ဘာမှဆရာကျမ်းနေလို့တော့မလိုတော့ဟုတ်လားဘယ်လိုဘယ်လိုမှတ်သားပြီးဘယ်လိုနေဖို့တော့မလိုတော့ဘူးဆရာဟောတာကအာရမသူကြည့်ကြည့်ကြည့်ဒီဖြစ်တဲ့สิ่งတွေဝိပ္ပိသာဟုတ်လားဘယ်လိုဆိုလို့ရှိရင်လည်းဒီကားလို့ဆိုလို့ရှိရင်ဒီကနေ့မှတ်တဲ့တောက်ကဒီကမလိုတော့ပါဘူးဆိုဆန်းတယ်ကိုတွေ့တော့မှာမတွေ့ဘူးဒါဖြင့်အလုံးလုံးနေလို့ရှိရင်ခင်ဗျားတို့သိချင်နော်ကွာငါတန်းပေးမယ်လို့ရတယ်သုံးသုံးပေးမယ်လို့ရတယ်သုံးပေးမယ်လို့ရတယ်ဆိုတော့ဒီလိုမထားဘူးကွာဓမ္မရောဒီဟုတ်လားအဲ့ဒါဓမ္မဘုရားကြီးတော့ဒီချိန်မှာဒုက္ခပြီးသွားလို့ရှိရင်သိနေတယ်သိနေတယ်ဘုရားကဒုက္ခကိုနေတဲ့ဥစ္စာကလည်းတရားလို့ဖြစ်သွားတော့ဓမ္မသာရင်ဘုရားကြီးကြီးပြောတယ်နော်ဓမ္မဘုရားကြီးမျိုးကအာရမအင်္ဂလာဆိုတာကြီးဖြစ်သွားတာနဲ့ဘုရားတည်လာရုပ်တော်ဘောပြေကြီးမှမဟုတ်ပါဘူးဘုရားကလည်းဓမ္မဘုရားကြီးကသတ်တော်ပြဟောနေတာဒီလိုလောက်လိုက်လို့ရှိရင်မှပြီးတော့ပေါ့ဘယ်ကြတာအဲ့ဒါဓမ္မဘုရားကြီးမပြီးတဲ့ပုဂ္ဂိုလ်ကြီးဘုန်းကြီးချင်းအာရမဘုရားကြီးပြီးပြီးကြတာနေလို့ဆုံးဆုံးမှုကြုံရတာလေဓမ္မဝေဒီလက်သွားလို့ဆုံးဆုံးရင်ခံရတာလေအများကြီးအဲ့ဒါကျွန်တော်တို့ပုဂ္ဂိုလ်ဝေဒနာနဲ့ပုဂ္ဂိုလ်ကိုဒုက္ခမှာဖြစ်နေတယ်ဆိုလို့ရှိရင်ဓမ္မဝေဒီကြီးကျင်းလာအာရမကိုအာရမဝေဒီမကြည့်နဲ့ဆန္ဒဒီလိုကြည့်တော့တာဝိကြည့်တယ်အဲ့ဒါဘုရားကံကြရမယ်ကြည့်ကြတော့ချင်းဒီဓမ္မကိုဒါဝိကြည့်ကြည့်လို့ချင်းသူကျိုးရအကုန်ခံရမယ်ဆိုတာကံဒုက္ခပေါ်လာတယ်အာသာလီပေါ်ပွားဓမ္မသာဝိကြည့်ကြည့်ကြမှာအဆမ်းမကြည့်ကြည့်ရတယ်ပြောတယ်ဓမ္မဝိကြည့်ကြည့်ရင်ဒါတော့ကျင်းလာဒီဒုက္ခတွေရတာမဟုတ်ဘူးက
Dia kan dia ada dia mana ada di sini. Ada. Akan dia ada di sini. Dia asal itu sudah sana. Mana bersih sama aja kuah. Dia masih ada cermin sampai lagi. Ada. Anda dah ada yang cara masuk jadi macam mana? Asal itu jalan. Ini yang mana lagi? Asal itu sudah. Lalu ke baru ke dalam, ada. Yang ada pun dia sudah mana, saya sudah sudah dia. Jadi kami jadi dari saya mana, jadi jadi mana, ada lega ada sudah. Hampir lega. Lega jemat lah. Ada tu, baru jemat kan, asal saya sudah. Ukuran anggaran, mau ini apa? Sama ada di mana? Sama ada di masjid tempat jalan ini. Ada di surau sah, macam mana? Lawan. Tapi sama ada di sini. Ada di surau ini. Juga bersenyum sama. Ada apa? Kami ni kalau kami kalau dulu jadi dah. Macam mana? Ada sebenarnya tu, ada juga pukul, menjadi pukul, menjadi pukul. Ada juga ni nak jadi pukul, sahaja ni nama, sebenarnya, nama itu, nama itu ada juga potong. Ada besar sana, ada yang besar juga, anak orang masuk ke, yang juga pun. When we were going to every night, Namman is down, something that I got it down, common and giving judgment that I was talking with heaven, nothing is see that. The simple thing I got it. The simple thing is the matter is living. How do that? Giving my judgment, I don't know, this is the simple thing I was saying, nothing. Nothing under the eye, all I do, tomorrow, the night, we will never see nothing wrong. And now I do not about that night, I go in and use it. Omega for the window, baby, you got nothing doing. Omega. And now I'm done with that. Era now you gave it there, for the poor and Hungary. Mani jadi jumlah ini ada. Kalau ada jumlah semua masyarakat ini berbeza. Jadi sebenarnya kalau anak itu kalau namun jangan nari, macam mana begini nari kamu itu, agar itu mesti sesuatu atau ini. Kami ini juga semua. Kalau orang sengaja berbuat macam mana? Ada agar itu dalam jadi itu. Kenapa itu mereka? Kenapa itu mereka agar itu lawan? Melarang orang nara, guna pun nara, orang mana? Ini juga. Kalau bawa mereka sudah ada, itu buat cepat hari. Ada dalam juga. Orang nara itu banyak yang lain solusi mana itu agar itu. Baca. Kesannya juga ada. Murah ada dia yang kena bagi kalau ada. Dalam minggu kamera, suara kamera. Minggu masuk ke baru kita. Demi baru kita masuk ke dalam. Baca Allah. Demi baru kita yang dalam. Nama masih ada berada, masih ada berada. Baru malam ini juga berarti. Itu juga harus apa? Harus ada sesuatu yang kumada ni. Sesuatu sangat ni sama macam itu. Memang tahu, memang sama. Memang di mana mana ada itu. Apa? Ini kan orang ada, saya juga ada. Dia dengan dia ada. Saya lah itu. Semua orang semua bapa.
ဟုတ်ကဲ့ဓမ္မရဲ့အနာနဲ့ဓမ္မရဲ့မသိသေးလို့အနာကကျင်းနေပြီငြံကြောက်ရင်လို့မလို့လို့ရှိသေးတော့မှာဒါပြောလာတာရင်းနေကြတာအနာကနေနေတယ်အနာကြည့်ပြီးကျင်းနေပြီဟုတ်လားဒီအတ္တလေးကြောက်ဆိုတော့ဆိုရင်မတောက်လို့ရှိရင်ဒီညာနဲ့ဒီလိုလို့ဆိုတော့ဟုတ်လားလာရရရတော့တော်လေးပါပဲဆိုတော့မလို့ရဘူးလားဒါတော့ဘယ်နဲ့လောက်ကြလဲဓမ္မအဘိဓိစားပြီးတော့ဓမ္မအဘိဓိစားပြီးအက္ခာလိကပြန်ဖို့လုပ်ပြအောင်မှာဓာလိကဖြစ်နေတယ်အက္ခာလိကမှာဓာလိကဆိုတော့သင်ဆွဲတယ်ဟုတ်လားဒါကြောင့်ဓာလိကနဲ့ငါအက္ခာလိကမှာပဲဒုဝေဒနာကပေါ်မှာပဲလားဓာလိကဆိုတာနဲ့နည်းနည်းဆွဲတယ်မှာပေါ်မှာပဲလားဆွဲခြင်းကြောက်မှာပေါ်မှာပဲလားဆိုတာဓာလိကနဲ့အက္ခာလိကဆွဲသွားအက္ခာလိကအဂရိကဓမ္မလည်းမှာဂရိကဓမ္မဆိုလို့ရှိရင်ငါးလည်းတော့ဟုတ်ကဲ့ပြောလို့ဆိုရရပါမလားဘုရားကငါလည်းရုံးရတာမဟုတ်ဘူးကဒီလိုဆံရရှိရရှိတာဟမ်အခုတရားတွေပြောတယ်အနာဂတ်မျိုးဆိုတော့အခုတိုင်နဲ့ဥပ္ပစ္စေကနာကတတ်ထိုက်ဆုံးတော့ကွာဟုတ်လားအဂရိကဆိုတော့မဲ့ကမရသေးဘူးကိုယ်ကမရသေးဘူးကွာဒီနာနဲ့ဒါတွေကကောင်းတယ်အဲ့ဒါတွေကမပေါက်သေးတဲ့နာကတောက်ပြီးသားနာတွေရတယ်ခါကြီးတောက်ပြီးသားနာတွေကလည်းဒီလိုဆိုကြဒီလိုဆိုကြတော့ပြတ်ဆုံးမလို့ချင်ပါဘူးဆိုဟမ်ဒီကငါမဟုတ်ပါဘူးတမန်ကိုဆုံးရဟမ်အကြည့်ကြည့်ရဲဆိုတော့သူကတောက်ပြရတယ်ဆိုလို့မောင်ရမာကြီးကဆက်ပါသေးတယ်နင်းနေနေဆိုတာတော့မဆိုရဘူးလားမမရောဆိုအကြီးကထားမမရောငါမျိုးစုံနဲ့ရှိနေတာတော်တော်ကိုနော်ဒီကံသေးလေးမှဒီကဆိုတောက်ပြရည်ဆိုတော့ဒီမာကြီးကိုဆိုတော့ဟာအတ္တလေးကငင်းလို့လို့သေးရမှာပြည့်မလားသေရမှာဘာလို့လဲမှာလဲဒီလိုကျင်းတော့နောက်ဒီငါနဲ့ဆိုတာဒီငါမျိုးတွေနဲ့နောက်ကိုကြောက်တဲ့ဆိုးကိုပြည့်စုံရှိသေးတယ်ဒီငါနဲ့မကြည့်သွားမှာပဲဆိုတာပြောလို့လို့လားဒါတော့ဘယ်လိုလုပ်ကြမလဲကငါမျိုးတွေရှိတဲ့ပုဂ္ဂိုလ်ကသင်ဆိုပြီးမှတော့မလားငါတော့မလားဟုတ်ကလားငါကဒီလိုပြောတော့ယူကြည့်တာပေါ့ကွာဟမ်ငါတို့တဲ့ဆိုပြသားရနဲ့အနာရောဆိုတော့နှင်းနေတာတောက်ပြရည်ဆိုတော့ကျွန်တော်တို့ဒီနာတော့ဆိုနေကြဟုတ်လားမနာရတဲ့ဒီကနေ့လားယူတော့ဒီမှာဝေဒနာကတော့ဆိုမနာရတဲ့ဒီဆိုယူတော့တယ်ဒီဆိုမနာရတဲ့ပြယူရလားယူလို့ဆုံးလိုက်ကျွန်တော်လည်းဒီအနာရှင်နာပြီးရတာဒါတော့သက်သက်ပါမဆိုရဘူးလို့ဆိုလိုက်ကြလားကျင်းရလားဆိုဒါမှမဟုတ်ဘူးနာရှိတာလည်းဆိုပြီးတော့ပြောရသရာဝိယဝိညာဉ်ဆံဟုတ်လားဥပပုဂ္ဂဝိညာဉ်ဆံဒါရနာရုံးအဘဘောကနေတယ်ဘောကြလားအဲ့ဒါကိုအတ္တဝိကဆိုတော့သာမန်ကျိုးကျိုးတဲ့မင်းကလုပ်တယ်လားဒီနာတွေကမဥရင်းနဲ့မင်းတို့ကလို့ဆိုရင်အနာပြောက်ပြီးကြတာနာမရှိတော့ဟုတ်တယ်လို့ရောက်မယ်ဒါကလည်းရတာရိကလည်းအလိုလိုမလားဓမ္မအဓိပ္ပာယ်မှာပါဓမ္မအဓိပ္ပာယ်ခံအတ္တရိကမလာဘူးမလာလို့ရှိရင်နည်းနည်းအားနဲ့နည်းနည်းနဲ့ဒီလိုမျိုးဟုတ်လားအလိုလိုကတော့ဒီကဒုက္ခတွေနဲ့ပြည့်ရပြည့်ရဆိုတော့နောက်လည်းဒီရှင်းပြီးမတွေ့တော့ဘူးဟုတ်လားဒီနာနောက်ကိုတော့ပြည့်ရနေတယ်ဒီလိုကြီးတွေတော့နောက်ဆုံးမှမလို့ဘူးဆိုတော့ဒီနာနောက်ကိုဆိုတော့ဒီနာနောက်ဒီနာယူနေတယ်မတွေ့ဘူးလားဒါကဘာဘူးဒီကခင်ဗျားတို့ရှိနေတယ်ဓမ္မကိုဓမ္မအတ္တလိကဆိုလို့ဆိုတာပြောင်းမယ်အဲ့တော့ဒီနည်းနာယူတဲ့စက်ပံကလည်းကျန်တယ်နည်းနည်းတော့မတော့လို့ရှိရင်ဟိုနာကဆိုလို့ယူရမှာဘူးကျင်းလားဆိုရင်ဒီလိုပြောကြတယ်